မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှုစွာပြားသခင်ရဲ့ကြည်တော်ကိုချီးမွမ်းပါれဖွင့်ထားသောကောင်းကင်တကားဆိုတဲ့ကောင်းစဉ်နဲ့ဗျာဒိတ်ကျမ်းအခန်းကြီး၄အငယ်၁ကိုဆင်ခြင်သွားခြင်းပါれနောက်မှငါကြည်လျင်ကောင်းကင်၌တကားဖွင့်ထားလျက်ရှိ၏ရှေးဥစွာကြားရသောအတန်ဟူမူကားဤအရက်တို့တက်လောနောင်ကာလ၌ဖြစ်ရမည်အရာတို့ကိုငါပြမည်ဟုငါနှင့်ပြောလျက်ရှိသောတပိုးခရာတန်ကဲ့သို့မည်လေ၏သခင်ယေရှုခရစ်တော်ကယောဟန်အားဖြင့်ဗျာဒိတ်ကျမ်းအခန်းကြီး၁ကနေ၃အထိအသင်းတော်ခုနှစ်ပါးနဲ့ပတ်သက်ပြီးတော့မှဆုံးမတွင်တင်ခဲ့ပြီးတဲ့နောက်ကဘာမြေကြီးနောက်ဆုံးသောကာလမှာဖြစ်ပျက်လာမယ့်အနိဋ္ဌာယုံတွေကိုမပြခင်မှာကောင်းကင်ဘုံကိုဖွင့်ပြတော်မူပါတယ်။ဒီယောဟန်ရတဲ့ယူပါယုံဟာဖြစ်မလာသေးတဲ့ယူပါယုံကိုဆက်လက်ပြမဖော်ပြနေခဲ့တာဖြစ်ပါတယ်။အခုအခန်းငယ်ထဲမှာတမန်တော်ယောဟန်ကကောင်းကင်မှာဖွင့်ထားတဲ့တကားကိုမြင်ပြီးတော့မှတပိုးမုတ်တန်ကိုကြားရတယ်ဆိုတာဖော်ပြထားပါတယ်။ဒါဟာဗျာဒိတ်ကျမ်းအခန်းကြီး၁အငယ်10ကနေ17မှာဖော်ပြတဲ့အတန်ဖြစ်ပါတယ်အဲ့ဒီအတန်ကိုခရစ်တော်နဲ့ဆိုင်တဲ့အကြောင်းကိုဗျာဒိတ်ကျမ်းအခန်းကြီး1အငယ်12ကနေ17မှာတိတိကျကျဆက်ပြီးတော့မှဖော်ပြခဲ့ပါတယ်ဖွင့်ထားတဲ့တကားဟာဘုရားသခင်ကလူသားတွေအနေနဲ့ကောင်းကင်ဘုံကိုရောက်စေနိုင်တယ်ဆိုတာဖော်ပြချက်နဲ့ကောင်းကင်ဘုံအကြောင်းကိုအတည်ပြုနေခြင်းလည်းဖြစ်ပါတယ်ဒါဟာသခင်ယေရှုခရစ်တော်ကိုမိမိတို့ရဲ့ကယ်တင်ပန်းရှင်နဲ့အသက်သခင်အဖြစ်ယုံကြည်လက်ခံတဲ့သူတွေသာဝင်ခွင့်ရနိုင်မှာဖြစ်တယ်။သခင်ယေရှုခရစ်တော်ကကောင်းကင်ဘုံနဲ့ပတ်သက်ပြီးမှတပည့်တော်တွေကိုမိန့်တော်မူခဲ့တာကယောဟန်အခန်းကြီး14အငယ်6မှာပြောထားတဲ့အတိုင်းပဲသခင်ယေရှုခရစ်တော်ဟာခမဲတော်ဘုရားသခင်ရှိတဲ့ကောင်းကင်ဘုံသွားရလမ်းဖြစ်ပြီးတော့သူ့ကိုအမိမပြုဘူးဆိုရင်တော့ဘယ်သူမှမရောက်ရလို့ပြတ်သားစွာပြောထားခဲ့ပါတယ်။အခုယောဟန်ကကောင်းကင်ဘုံမှာပွင့်နေတဲ့တကားကိုမြင်တဲ့အခါမှာယောဟန်ကိုယ်တိုင်သခင်ယေရှုခရစ်တော်ကိုယုံကြည်လက်ခံထားတဲ့သူဖြစ်တဲ့အတွက်ဒီနေ့မှာကောင်းကင်ဘုံကိုဝင်ခွင့်ရမယ်ဆိုတာအာမခံပြီးတော့အတည်ပြုပေးလိုက်ခြင်းလည်းဖြစ်ပါတယ်။သခင်ယေရှုခရစ်တော်ကယောဟန်ကိုကောင်းကင်ဘုံကိုဝင်ဖို့ရန်အတွက်အနာဂတ်ဖြစ်လာမယ့်ဖြစ်ရပ်တွေကိုဖော်ပြခဲ့ပါတယ်။ဒီယောဟန်ရဲ့တွေ့ကြုံရတဲ့ယူပါယုံဟာအသင်းတော်ကိုခရစ်တော်ကချီဆောင်မယ့်အရာနဲ့ပတ်သက်ပြီးတော့မှနိုင်ရှင်ထားခြင်းလည်းဖြစ်ပါတယ်။တတလုံးနဲ့ဩရစာပရမတ်ဆောင်အခန်းကြီးလေးအငယ်16မှာပေါ်ပြထားခဲ့တယ်။ချီဆောင်ခြင်းအတန်ဟာတပိုးခရာတန်နဲ့ဖြစ်ပေါ်မှာဖြစ်ပြီးတော့သခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်လက်ခံတဲ့သူအလုံးမြေကြီးပေါ်ကနေချီဆောင်ခံကြရမှာဖြစ်ပါတယ်။ယောဟန်ကိုသခင်ယေရှုယူပါယုံပေးပြီးတော့ရေးမှတ်ထားတဲ့အရာများအလုံးကိုဘုရားသခင်ကထိန်းချုပ်ထားလျက်ရှိပါတယ်။ဆိုတော့ယောဟန်ကသခင်ယေရှုခရစ်တော်ပေးတဲ့ယူပါယုံများနဲ့အတူဖွင့်ထားတဲ့ကောင်းကင်တကားဟာသူဝင်ဖို့အတွက်အာမခံပြီးဖော်ပြနေခြင်းဖြစ်တယ်လို့ကြားနာဆင်ခြင်ခဲ့တဲ့သူတွေလည်းပဲမိမိတို့အတွက်ကောင်းကင်တကားပွင့်နေခြင်းကိုနှုတ်ကပတ်တော်များအတိုင်းနားလည်ခံယူနိုင်ခြင်းအပြင်ဖွင့်ထားတဲ့ကောင်းကင်တကားအတွင်းကိုဂရိတော်တွေကိုဆွဲကန်ဝင်ရောက်သွားကြဖို့ကြားနာဆင်ခြင်သူအလုံးအပေါ်မှာဘုရားသခင်အသက်တပံကောင်းချီးပေးပါစေ။အာမင်။ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်